တင်နန်းဆင်းထားတယ်ဆိုတဲ့အနေအထားနဲ့တော့ကျမတို့တွေတွက်ဆခြင်းပေါ့လေဒီအနေအထားဒါဒီလို့မဖြစ်နိုင်ပါဘူးဒီအနေအထားပေါ့လေမြေတုပ်ပင်စုစီကမှုကျမတို့တင်နန်းဆင်းတာတွေရှိတယ်ဒီလက်နက်ကင်နဲ့တော်လှန်ရေးလမ်းကြောင်းအနေအထားတွေကိုဒါဒီရွေးချယ်ကြတယ်ဆိုတဲ့အနေအထားပေါ့လေဆရာဆွေးနွေးသွားတာရှိပါတယ်ကျမတို့ဒီ NUG အနေနဲ့ PDF တပ်မတော်ကိုစတင်ဖွဲ့စည်းစဉ်ကာလတွေကကျမတို့ထုတ်ပြန်ကြေညာထားတာရှိပါတယ်ကျမတို့ကအစိုးရတရက်ကိုလက်နက်ကင်ပြီးတော့တော်လှန်နေတော့တပ်မတော်တစ်ခုမဟုတ်ပါဘူး NUG ကတည်ထောင်လိုက်တော့ PDF တပ်မတော်ကမြန်မာနိုင်ငံမှာတပ်မတော်ဆိုတာမရှိတော့ဘူးဆိုတဲ့အနေအထားကိုကျမတို့ယုံကြည်လက်ခံတာဖြစ်တဲ့အတွက်တရားဝင်အစိုးရတရက်အနေနဲ့မြန်မာနိုင်ငံမှာတပ်မတော်တစ်ခု state force ရှိဖို့လိုအပ်တယ်ဆိုတဲ့အခြေခံပေါ်မှာကျမတို့တွေတည်ပြီးတော့ကျမတို့ပြည်သူ့ကာကွယ်ရေးတပ်မတော်ကိုကျမတို့တည်ထောင်တာဖြစ်ပါတယ်လက်ရှိမြန်မာနိုင်ငံမှာရှိနေသောစစ်ကောင်စီရဲ့တပ်ကမြန်မာနိုင်ငံရဲ့တပ်မတော်တရက်လို့ကျမတို့အနေနဲ့လက်ခံထားခြင်းမရှိပါဘူးတပ်မတော်တရက်ရဲ့အဓိကတာဝန်ဟာအဲ့ဒီတိုင်းပြည်ထဲမှာရှိတဲ့ပြည်သူလူထုရဲ့အသက်အန္တရာယ်ကိုကာကွယ်စောင့်ရှောက်ပေးဖို့အတွက်တာဝန်ရှိတာဖြစ်ပါတယ်လက်ရှိစစ်ကောင်စီရဲ့တပ်ကပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်အန္တရာယ်ကိုချိန်ချောက်နေတဲ့လက်နက်ကင်ထားသောအကြမ်းဖက်စစ်အုပ်စုတစုသာဖြစ်ပါတယ်ဒီအတွက်မြန်မာနိုင်ငံမှာတပ်မတော်တရက်လိုအပ်တယ်ဆိုတဲ့အခြေခံအနေနဲ့ကျမတို့တွေကဒါဒီ PDF ပြည်သူ့ကာကွယ်ရေးတပ်မတော်ကိုတည်ထောင်ထားခြင်းဖြစ်ပါတယ်ဒီလိုနေရာမှာပြည်သူလူထုနဲ့လက်တွဲသွားပြီးတော့ပြည်သူလူထုရဲ့အသက်အန္တရာယ်ကိုထိခိုက်နေသောအကြမ်းဖက်စစ်အုပ်စုကိုအတူတကွနှိမ်နင်းသွားဖို့အတွက်တရားဝင်အစိုးရတရက်ဖြစ်တဲ့ NUG အနေနဲ့ကျမတို့တွေဒါဖွန်ဒီဖော်ဆောင်လှုပ်ဆောင်နေခြင်းဖြစ်ပါတယ်ဒီနေရာမှာလက်တွေ့ကြမလားဆိုတဲ့အနေအထားအပိုင်းကဏ္ဍကကျမတို့မြန်မာနိုင်ငံရဲ့ဒီလက်နက်ကင်တော်လှန်ရေးသမိုင်းတစ်လျှောက်လုံးရှိခဲ့ပါတယ်ဒီသမိုင်းတစ်လျှောက်လုံးမှာဒီလက်နက်ကင်တော်လှန်ရေးအင်အားစုတွေကိုဒါဒီစစ်တပ်အမိခံထားသောစစ်ကောင်စီရဲ့တပ်ကနှီးမျိုးစုံနဲ့ဒါဆရာနေရှင်တွေကဒါဒီချီမုံမှုတွေရှိခဲ့ပါတယ်ဒီအနေအထားတွေထဲမှာအစစ်စစ်ကနေအခုလက်ရှိမြန်မာနိုင်ငံရဲ့နှစ်90သမိုင်းမှာတခါမှမဖြစ်ဖူးသေးတဲ့မြန်မာနိုင်ငံမှာရှိတဲ့ပြည်သူတရက်လုံးကစစ်ကောင်စီရဲ့တပ်ကိုပြည်သူကိုကာကွယ်ပေးနေသောတပ်လို့ကျမတို့မစင်စားတော့တဲ့အခြေအနေအတိအမှတ်မပြုတော့သောအခြေအနေဒီစစ်ကောင်စီစစ်တပ်ရှိနေတဲ့၍မြန်မာနိုင်ငံသည်ဆက်လက်ပြီးတော့မြန်မာနိုင်ငံမှာပြည်သူလူထုရဲ့အသက်အန္တရာယ်ကိုထိခိုက်မှုတွေဖြစ်နေမှာပဲဆိုတဲ့အနေအထားကိုယုံကြည်လက်ခံလာကြတဲ့အနေအထားမျိုးဖြစ်တဲ့အတွက်တိုင်းပြည်လုံးအသွင်သဏ္ဍာန်အနေနဲ့ပြည်သူလူထုနဲ့ကျမတို့တက်နေပူးပေါင်းဆောင်ရွက်ပြီးတော့တိုက်ပွဲဝင်ကြမှာဖြစ်တဲ့အတွက်မြန်မာနိုင်ငံထဲမှာကျမတို့အောင်ပွဲကိုဒါကျမတို့ရယူနိုင်မယ်ဆိုတဲ့အနေအထားကိုဒါကျမအနေနဲ့လေးနဲ့ဆွေးနွေးချင်ပါတယ်ဒါဟာလက်တွေ့ကြခြင်းမကြခြင်းဆိုတဲ့အနေအထားရဲ့သုံးသပ်မှုထက်ပြည်သူလူထုရဲ့ဆန္ဒသဘောထားပေါ်မှာကျမတို့တွေထင်ဟပ်ပြီးတော့တကယ်ကိုအောင်မြင်နိုင်မယ်ဆိုတဲ့ယုံကြည်ချက်ပေါ်မှာအခြေတည်ပြီးတော့ပြည်သူအန္တရာယ်ကိုကာကွယ်ပေးဖို့အတွက်ကိုဆောင်ရွက်ခြင်းဖြစ်တဲ့ဆိုတဲ့အနေအထားပါဒုတိယတစ်ချက်ကတော့ကျမတို့မင်းနဲ့မြင်းချန်တလုံးနောက်ပြီးတော့ဒီကရဒေသန္တရအဖွဲ့တွေကျမတို့ဒီPDF မှာဆိုလို့ရှိရင်ကျမတို့တွေအင်အားတွေကပုံစံမျိုးစုံနဲ့ရှိပါတယ်ကျမတို့တက်ရင်တက်ဖွဲ့များအနေနဲ့ဖွဲ့စည်းတည်ထောင်ထားတာကဒါ PDF ရဲ့တက်တွေဖြစ်ပါတယ်စစ်တိုင်း၅ခုမှာအခြေတည်ပြီးတော့ကျမတို့တည်ထောင်ဆောင်ရွက်နေမှုဖြစ်ပါတယ်တက်များတွေဒါဒီကျမတို့တက်စုစည်းမှုအနေထားတက်စုပွဲမှုအနေထားတက်တည်ထောင်မှုအနေထားပုံသဏ္ဍာန်ဖြစ်ပါတယ်နောက်တစ်မျိုးကတော့ကျမတို့ဒေတာအလိုက်တွေထဲမှာကိုဒေတာနဲ့ကိုဒီကျမတို့ဒေသန္တရကာကွယ်ရေးအဖွဲ့တွေဖွဲ့ကြပါတယ်အဲ့ဒီအဖွဲ့များကိုလည်းကျမတို့ပြည်သူ့ကာကွယ်ရေးတပ်မတော်ကနေထုတ်ပြန်ကြေညာထားချက်တစ်ခုရှိပါတယ်ဒါဒီစစ်စစ်ဝင်များနဲ့အညီကျမတို့လက်တွဲပူးပေါင်းပြီးတော့ဆောင်ရွက်သွားမယ်ဆိုတဲ့အနေအထားကိုကျမတို့ထုတ်ပြန်ကြေညာထားတဲ့အနေအထားပုံစံတွေရှိပါတယ်ဒီနေရာတွေမှာတော့ကျမတို့ဒီ PDF ရဲ့တက်ရင်တက်ဖွဲ့တွေကိုပဲ
ဒါဒီထောက်ပံ့မှုပေးမယ်ဆိုတဲ့အနေအထားထောက်ပံ့မှုတွေလှုပ်ဆောင်မယ်ဆိုတဲ့အနေအထားပုံစံမျိုးနဲ့တော့ကျမတို့တွေစဉ်းစားထားခြင်းမရှိပါဘူးဒေသန္တရကာကွယ်ရေးအဖွဲ့များတွေပြည်သူ့ကာကွယ်ရေးအဖွဲ့များအားလုံးကိုဒါဒီကျမတို့ကပြည်သူ့ကာကွယ်ရေးတပ်မတော်ရဲ့ရန်အင်အားအဖြစ်နဲ့ကျမတို့တွေအတိမတ်ပြုပြီးတော့အားလုံးကိုဆိုလို့ရှိရင်ချိတ်ဆက်ဆောင်ရွက်သွားမယ့်အနေအထားပုံသဏ္ဍာန်မှာရှိပါတယ်ကျမတို့ဒီနေရာမှာထောက်ပံ့ကူညီမှုဆိုတဲ့အနေအထားကငွေကြေးတစ်ခုတည်းကိုပဲဆိုလိုတာမဟုတ်ပါဘူးစစ်ရေးနဲ့ပတ်သက်ပြီးတော့ကျမတို့တွေဝိုင်းဝန်းပြီးတဲ့ခါကျတော့အကြံဉာဏ်တွေပေးကြတာဤပညာပိုင်းဆိုင်ရာတွေနဲ့ပတ်သက်ပြီးတော့ပံ့ပိုးဆောင်ရွက်ကြတာစုဖွဲ့မှုတွေနဲ့လေ့ကျင့်မှုတွေနဲ့ပတ်သက်ပြီးတော့ဆောင်ရွက်ကြတဲ့အခြေအနေတွေကလည်းထောက်ပံ့မှုထဲမှာကျမတို့ပုံသဏ္ဍာန်တစ်မျိုးနဲ့ကျမတို့တွေပါနေကြတာဖြစ်တဲ့အတွက်ကျမတို့တွေအားလုံးဟာတသားတည်းပဲရှိနေကြပါတယ်ကျမတို့အားလုံးဝိုင်းဝန်းပြီးတော့အတူတကွဆက်လက်ပြီးတော့လက်တွဲပြီးတော့ပူးပေါင်းဆောင်ရွက်ကြပြီးတော့မြန်မာနိုင်ငံထဲမှာရှိနေတော့စစ်ကောင်စီရဲ့အကြမ်းဖက်စစ်အုပ်စုကိုဆက်လက်နှိမ်နင်းသွားကြမယ်အနေထားပုံသဏ္ဍာန်မျိုးစုံနဲ့ကျမတို့နှိမ်နင်းသွားမယ်ဆိုတဲ့အနေထားလေးကိုဆွေးနွေးတင်ပြလိုပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာမကြီးအဲ့တော့နောက်တစ်ယောက်ကျွန်တော်ဟုတ်ကဲ့နောက်တစ်ယောက်ကိုဉာဏ်လှိုင်လင်းလားဟုတ်ကဲ့မြန်မာနောက်ပါခင်ဗျာဟုတ်ကဲ့မြန်မာနောက်ဟုတ်ကဲ့ကိုဉာဏ်လေးဝေဝင်လေးမေးပေးပါဟုတ်ကဲ့ဆိုတော့ပထမမေးခွန်းနေကတော့ခုနမိသားမှာပြောသွားတဲ့မှာပေါ့နော်NUG တွေနဲ့ရိုဟင်ဂျာလို့ဆိုတဲ့အသုံးသုံးမယ်လို့ပြောတာရှိပါတယ်ဆိုတော့ပြီးခဲ့တဲ့အစိုးရကိုစက်ခံတယ်လို့လည်း NUG ကပြောထားရဆိုတော့ဒီစကလုံးသုံးကပြီးခဲ့တဲ့အစိုးရခေါင်းဆောင်အခုလက်ရှိလည်းနိုင်ငံတော်တိုင်ပင်ခံအဖြစ် NUG ကထပ်ပြီးတော့တာဝန်ပေးထားတဲ့ခေါင်းဆောင်ဒေါ်စန်းစုကြည်ကသူကိုယ်တိုင်ညင်ပယ်ခဲ့တဲ့စကလုံးဖြစ်ပါတယ်ဆိုတော့အရန်ကိုဒါထိရရှာလဲဖြစ်တဲ့စကလုံးမျိုးဆိုတာမျိုးပြောခဲ့တာရှိတယ်ဆိုတော့ဒီပေါ်မှာပေါ့လေမလို့မူဝါဒကပြောင်းသွားလဲပေါ့နော်အဲ့ဒါလေးချက်ရှင်းပြပြီးလို့ရရင်ရှင်းပြစီပြည့်စီခြင်းနောက်တစ်ခုကမနေ့ကထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့ဒါရခိုင်လူမှုတိုင်းဝိုင်းမှာလည်းတော်တော်လေးဝေဖန်ပြောဆိုနေတာလည်းရှိရပါတော့သူတို့လည်းဗာအများသတင်းစကားပါလို့လဲပေါ့ NUG ရဲ့လက်ရှိဒီရိုဟင်ဂျာနဲ့ပတ်သက်တဲ့ခြေလှမ်းကိုနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့ပထမမေးခွန်းပါခင်ဗျာဟုတ်ဆရာအမျိုးမျိုးတစ်ချက်လေးဖြေပေးလို့ရမှာခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီနေ့ကဒီထုတ်ပြန်ကြေညာချက်ထမှာဟောအဲ့ဒီမတိုင်ခင်နဲ့ဟောကျွန်တော်ကရိုဟင်ဂျာတွေကိုရိုဟင်ဂျာအနေနဲ့အသုံးပြုခဲ့တာအားလုံးသတိထားမိပါလားဒါကဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီလူအုပ်စုတစုကသူ့ရဲ့identity လို့ခေါ်တဲ့ဝိသေသကိုเนาะသူ့အနေနဲ့တတ်မှတ်ပိုင်ခွင့်ရှိပါတယ်နောက်တစ်ခါသူ့အနေနဲ့ဒီလိုမျိုးနာမည်ကိုခေါ်ပေါ်ဖို့မကဘဲနဲ့သူကတတ်မှတ်ထားတဲ့အချက်တွေကိုကျွန်တော်တို့ ਨੇ လေးစားအသိမှတ်ပြုတဲ့သဘောမျိုးနဲ့ကျွန်တော်တို့ဒါအစောကြီးတွေကလည်းလူခွေရှုထောင်းရကျွန်တော်ဒါကိုသဘောပေါက်ဒါကြောင့်မလို့ဒီလိုမျိုးဒီ right to identity လို့ခေါ်တဲ့အမည်ဝိသေသတတ်မှတ်ချက်ကိုအသိမှတ်ပြုသောအရာဖြစ်ကျွန်တော်တို့ကဆုံးဖြတ်တာဖြစ်ပါတယ်ခင်ဗျအဲ့တော့ဒီနေရာမျိုးမှာကျွန်တော်တို့အနေနဲ့ရခိုင်မှာရှိသောသူတွေကိုပဲမကပဲနဲ့ကျွန်တော်တို့ဒီမနီးယာ position ကပြောတဲ့ဟာကျွန်တော်ကခွဲခြားခံလူမျိုးအားလုံးအတွက်ခွဲခြားခံပြည်သူတွေအားလုံးကိုကျွန်တော်ထည့်သွင်းစဉ်းစားဖြစ်ပါတယ်ရိုဟင်ဂျာလို့နာမည်တက်ပေမဲ့ကျွန်တော်တို့တိုင်းပြည်မှာခွဲခြားဖိနှိပ်မှုဖြစ်နေရတဲ့အကြောင်းအရာတွေအများကြီးပါကျွန်တော်တို့ပြောမယ်ဆိုရင်ဒီနိုင်ငံသားဥပဒေပါဝင်တခြားသောခွဲခြားဖိနှိပ်မှုဥပဒေအများကြီးပါ2008ဖွဲ့စည်းပုံအခြေခံဥပဒေမှာလည်းရိုဟင်ဂျာလို့ကျွန်တော်တို့မတတ်မှတ်ပေမဲ့ခွဲခြားတဲ့အရာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကမနေ့ကထုတ်ပြန်ချက်ကလူသားအားလုံးကိုခွဲခြားမှုမရှိဖို့အတွက်ခွဲခြားမှုတွေကိုကျွန်တော်ပယ်ဖျောက်နိုင်ဖို့အတွက်ရည်ရွယ်ပြီးလှုပ်ဆောင်တာပါဒါပေမဲ့အားလုံးသိကြတဲ့အတိုင်းပဲရိုဟင်ဂျာအကြောင်းအရာကတကယ်ကိုလူတိုင်းသိကျင်ကြတဲ့ကိစ္စလူတိုင်းမေးမြန်းတဲ့ကိစ္စမဖြစ်မနေဖြေကြားမှာဖြစ်တဲ့အတွက်ဒါမျိုးလှုပ်ဆောင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ပြောချင်တဲ့ကိစ္စတစ်ခုကလူလို့ကျွန်တော်တို့အတိအမှတ်ပြုပါတယ်ရိုဟင်ဂျာကိုလည်းကျွန်တော်တို့ခွဲခြားမှုမလုပ်သလိုရခိုင်မှာရှိတဲ့သူတွေကိုလည်းကျွန်တော်ရခိုင်မှာရှိတဲ့သူတွေဘယ်သူမှခွဲခြားခြင်းကျွန်တော်တို့မလုပ်ဖို့အတွက်ကျွန်တော်ယက်တီချက်ဖြစ်ပါတယ်အဲ့တော့တစ်ခုတယောက်အုပ်စုတစုစုကိုကျွန်တော်ခွင့်ပေးလိုက်ခြင်းကကိုယ့်ကိုထိခိုက်မလားဆိုတဲ့ပုံစံမျိုးမမြင်စေချင်ပါဘူးအားလုံးမှာမြန်မာနိုင်ငံအတွင်းမှာရှိတဲ့လူတိုင်းကကိုယ့်ရဲ့အသက်ရှင်ခွင့်လုံခြုံခွင့်ကိုစိတ်ချမ်းသာစွာနဲ့ပြည့်ပြည့်ဝခံစားနိုင်မှုအတွက်ဖြစ်တယ်အဲ့တော့ရိုဟင်ဂျာများကိုတိမှတ်ပြုခြင်းကရခိုင်ပြည်နယ်မှာရှိတဲ့သူများကိုကျွန်တော်စော်ကားနှိမ့်ချဖို့မဟုတ်ပါဘူးနောက်ကျွန်တော်တို့ကိစ္စမှာတိုင်းပြည်ရဲ့ရေးရာကိစ္စတွေကိုလှုပ်ဆောင်တဲ့အခါတိုင်းရိုဟင်ဂျာတွေရောရခိုင်ပြည်နယ်မှာရှိတဲ့ရခိုင်ပြည်မကဘဲတခြားသောလူမျိုးစုတွေရောမြန်မာနိုင်ငံအတွင်းမှာရှိတဲ့ဒီပါဝင်ပတ်သက်တဲ့သူများအားလုံးပါဝင်နိုင်မှကျ
ကျွန်တော်တို့အဖြေမှန်ကိုဖြေရှင်းနိုင်မယ်ငြိမ်းချမ်းရေးကိုဥတည်နိုင်မှာဖြစ်တဲ့အတွက်အားလုံးပါဝင်မှုကိုဆက်လက်လမ်းဖွင့်သွားမှာဖြစ်ပါတယ်လူမျိုးတစ်မျိုးကိုဦးစားပေးတာမဟုတ်ပါဘူးလူတစ်စုကိုဦးစားပေးတာမဟုတ်ဘူးကျွန်တော်တို့ရဲ့အမြင်မှာဘယ်သူကပဲချုပ်ပေါက်လူခွေချုပ်ပေါက်မှုဖြစ်ပါတယ်ဘယ်သူပေါ်မှာပဲချုပ်ပေါက်လူခွေချုပ်ပေါက်မှုကိုလူခွေချုပ်ပေါက်မှုဖြစ်ကျွန်တော်တို့ရက်တည်တော့ကျွန်တော်ရဲ့ policy ကိုထုတ်ပြန်တာဖြစ်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒါပထမမိကုံးဆိုဒုတိယမိကုံးရှိဦးမယ်နဲ့တူတယ်ဟုတ်ကဲ့ပါအေးပါခင်ဗျဟုတ်ကဲ့ဟိုဒုတိယမိကုံးကဟိုပါပေါ့လေဒီ1982နိုင်ငံသားဖြစ်မှုဥပဒေကိုခုနကတော့ပြင်မယ်လို့ပြောသွားပါပေါ့နော်ဆိုတော့ဘယ်လိုချက်တွေအဓိကပြင်ပါလဲပေါ့နော်အဲ့ဒါလေးသိကျင်တယ်ပြီးတော့ပြဋ္ဌာန်းပြီးသွားလို့ရှိရင် NUG အနေနဲ့ဘယ်လိုအကောင့်တွေပေါ်မှာလဲပေါ့နော်အဲ့ဒါလေးလည်းသိချင်ပါဟုတ်ကဲ့1900ကျွန်တော်တို့82နိုင်ငံသားဥပဒေမှာကျွန်တော်ပြန်လည်သုံးသပ်မှုတွေအများကြီးရှိပါတယ်ကိုဖီအာနန်ရဲ့ထုတ်ပြန်ကြေညာချက်တွေမှာပေါ့ကုလသမဂ္ဂရဲ့လူမြန်မာနိုင်ငံနဲ့သက်ဆိုင်တဲ့ဆွေးနွေးချက်တွေမှာပေါ့ဒီနိုင်ငံသားဥပဒေမှာအားနည်းချက်တွေအများကြီးရှိတယ်ဆိုတဲ့ထောက်ပြချက်ရှိပါတယ်ပထမဆုံးထောက်ပြချက်ကတစ်ခုကတော့ကျွန်တော်ဘာလို့ဆိုလို့လဲဆိုလို့ရှိရင်ကျွန်တော်တို့တိုင်းပြည်မှာမွေးဖွားတဲ့သူကိုအတိအမှတ်ပြုနေမှာကပဲနဲ့နော်သူတို့သတ်မှတ်ထားတဲ့ဒီတိုင်းရင်းသားလူမျိုးဖြစ်ရမယ်ဆိုတဲ့အုပ်စုတွေကိုပဲရည်ရွယ်ပြီးတော့သတ်မှတ်ထားတာအရာမျိုးဖြစ်ပါတယ်အဲ့တော့ဒီလိုမျိုးကိစ္စမှုကကျွန်တော်ဘာဖြစ်လဲဆိုတော့ဒီလိုမျိုးသတ်မှတ်ချက်မှာမပါဝင်တဲ့135မျိုးလို့ပြောတဲ့เนาะကျွန်တော်တို့ဒီလူမျိုးတွေမှာမပါဝင်တဲ့သူတွေကနိုင်ငံသားဖြစ်ခွင့်မရှိနိုင်တဲ့အနေအထားမျိုးဖြစ်ပြောမယ်ဆိုရင်နိုင်ငံသားဖြစ်မှုကဘာနဲ့လဲဆိုတော့တိုင်းရင်းသားဖြစ်မှုဆိုတဲ့အကြောင်းအရာနဲ့လှုပ်ဆောင်အဲ့တော့ဒီတစ်ချက်ကကျွန်တော်တို့ဒီလိုမျိုးသတ်မှတ်ခြင်းမခံတဲ့သူတွေအတွက်အများကြီးပြဿနာဖြစ်တယ်ဆိုတဲ့အချက်အဲ့ဒါကိုကျွန်တော်သုံးသပ်မိပါအဲ့တော့ကျွန်တော်တို့အနေနဲ့1982ဥပဒေကိုကျွန်တော်ဖျက်သိမ်းပြီးတော့ပြန်လည်ပြင်ဆင်တဲ့နေရာမျိုးမှာကျွန်တော်အနေနဲ့ခုနလိုမျိုးခွဲခြားမှုကိုဖြစ်စေတဲ့နောက်တစ်ခါဒီလူမျိုးဖြစ်မှုကိုဥတည်ပြီးတော့သတ်မှတ်တဲ့နိုင်ငံသားဖြစ်မှုပုံစံကိုကျွန်တော်တို့မလိုလားအပ်ပါဘူးမြန်မာနိုင်ငံမှာမွေးဖွားသောနောက်ကနိုင်ငံသားဖြစ်ထားသောမိဘများမွေးဖွားတဲ့သူများအားလုံးကိုကျွန်တော်တို့အနေနဲ့နိုင်ငံသားဖြစ်အတိအမှတ်ပြုဖို့အတွက်ဒါပထမဆုံးကျွန်တော်တို့ရဲ့ဥတည်ချက်ဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့အဲဒီ82ဥပဒေမှာနိုင်ငံသားချင်းတူတူသူတို့မှာနိုင်ငံသားနိုင်ငံသားပြုနိုင်ငံသားဆိုပြီးတော့လှုပ်ဆောင်မှုရှိပါတယ်အမှန်တော့တချို့နိုင်ငံတွေမှာလည်းလှုပ်ဆောင်ပါတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာဖြစ်နေတဲ့အရာကဒီအချက်ကိုမူတည်ပြီးတော့ဘလောက်ချိန်ကန့်သက်ချက်ဆိုတဲ့အရာမျိုးမှာအရန်ကြာမြင့်လုံးပါတယ်မျိုးဆက်တစ်30ဖြတ်ရမယ်ဆိုတဲ့ဟာတွေနောက်ကအဲ့ဒီပုံမှာမူတည်ပြီးတော့ခွဲခြားမှုဖြစ်တဲ့ကိစ္စတွေဖြစ်အဲ့တော့ကျွန်တော်တို့တိုင်းပြည်မှာဖြစ်နေအဂတိလိုက်စားမှုတွေရဲ့တရားမှုကြောင့်ခွဲခြားမှုတွေဖြစ်တယ်တစ်ချိန်တည်းမှာလည်းအဲ့ဒီပုံမှာမူတည်ပြီးတော့ခွဲခြားမှုတွေမှာကပဲနဲ့မုန်းတီးမှုတွေကျွန်တော်ဖယ်ထုတ်မှုတွေဖြစ်စေတယ်အဲ့တော့ဒါမျိုးပုံစံမဟုတ်ဘဲနဲ့နိုင်ငံသားဖြစ်အတိမတ်ပြုတဲ့ပြုခံရတဲ့သူတိုင်းကနိုင်ငံသားဆိုတဲ့ခေါင်းစဉ်အောက်မှာဘယ်သူမှခွဲခြားခြင်းမရှိပဲတန်းတူအခွင့်အရေးများကိုကာကွယ်ဝေ့ရရှိပါလိမ့်မယ်တစ်ချိန်တည်းမှာလည်းဒါတွေကိုလေးစားဖို့အတွက်အစိုးရရဲ့တာဝန်ကြီးဝါယူပါမယ်နောက်တစ်ခါမှာဒီလိုမျိုးသူတွေမှာတကယ်လို့များလူခွင့်ချိုးဖောက်မှုတွေတရားမျှတမှုကိုခွဲခြားမှုတွေဖိနှိပ်မှုတွေဖြစ်လာလို့ရှိရင်တရားဥပဒေရဲ့ပြည့်ဝနော်ဆောင်ကျဉ်မှုကုစားပေးမှုအကာအကွယ်ပေးမှုကိုရရှိနိုင်တဲ့လုပ်ငန်းစဉ်နဲ့အစားထိုးလှုပ်ဆောင်သွားဖို့အတွက်ကျွန်တော်ပြင်ဆင်ထားပါတယ်ကျေးဇူးတင်ပါတယ်ဆရာနောက်ဆက်တွဲပေါ့တော့တခုပဲနောက်ဆက်တွဲလေးတခုပါခုနကမရှင်းတာဖြစ်သွားမှာဆိုလို့ပါခုနကဆရာအောင်မျိုးမင်းပြောတဲ့ထဲမှာလေဒီနိုင်ငံသားဖြစ်မှုကတိုင်းသားဖြစ်မှုနဲ့သွားချိတ်ထားတာဆိုတော့ဒါဆို NUG အစိုးရကရိုဟင်ဂျာတွေကိုတိုင်းသားဖြစ်အတိမတ်ပြုဖို့စဉ်းစားထားတာမျိုးလားတေချာမရှင်းလို့ပါလက်ရှိအခြေအနေထိကတော့ကျွန်တော်တို့ကတော့နိုင်ငံသားဖြစ်ခွင့်ရှိသောသူများအားလုံးကိုနိုင်ငံသားဖြစ်ကျွန်တော်တို့အတိမတ်ပြုပါမယ်ဒီလိုမျိုးတိုင်းရင်းသားဖြစ်အတိမတ်ပြုဖို့ကိစ္စတိုင်းရင်းသားဖြစ်အတိမတ်ပြုမှာမပြုမှာဆိုတော့နောက်ပိုင်းမှာကျွန်တော်ထပ်ပြီးတော့ဆွေးနွေးရမယ့်ကိစ္စမျိုးဖြစ်ပါတယ်ကျွန်တော်တို့ဒီမနေ့ကထုတ်ပြန်တဲ့မူဝါဒဆိုတဲ့ဟာကကျွန်တော်တို့ရဲ့ရေဘူးရဲ့ရက်တီချက်နဲ့ကိစ္စကိုကျွန်တော်အဓိကထားပေါ်ပြတယ်နောက်ရှေ့ဆက်ပြီးတော့ပြည်စည်းပုံအခြေခံဥပဒေမှာဘယ်လိုသတ်မှတ်မှာလဲနိုင်ငံသားဥပဒေမှာဟောဘယ်လိုမျိုးနဲ့ကျွန်တော်တို့သတ်မှတ်မှာလဲနိုင်ငံသားဖြစ်မှုရောဘယ်လိုမျိုးနည်းနဲ့ကျွန်တော်စစ်စစ်ကြမလဲဆိုရဲလုပ်ငန်းစဉ်တွေဆက်လက်သွားမှာဖြစ်ပါတယ်အချိန်ထဲမှာမနေ့က possession တွေကိုအကောင့်ထဲပေါ်ဖို့အတွက်ကတော့ပါဝင်ပတ်သက်တဲ့တော့เนาะကျွန်တော်ရခိုင်ပြည်နယ်မှာရှိတဲ့သူမျိုးအားလုံးနဲ့လည်းကျွန်တော်တို့တွေ့ဆုံမှုတွေအများကြီးဆက်ပြီးလုပ်ရပါလိမ့်မယ်တွေ့ဆုံမှုဆိုတာအမြင်တွေအတွေးတွေနောက်ဖြစ်နိုင်တဲ့နည်းလမ်းကိုရှာကြံတဲ့အရာတွေဆက်ပြီးလုပ်ဆောင်မှာအဲ့တော့ကျွန်တော်တို့အသေးစိတ်နေရာတော့ကျွန်တော်ပေါ်ပြပေးဖို့အတွက်မနေ့က possession မှာကျွန်တော်တို့ပေါ်ပြနိုင်ပြီမဲ့ရှေ့ဆက်ပြီးတော့ဒါတွေကိုတိတိကျကျပြောဆိုနိုင်မှုအတွက်လုပ်ငန်းစဉ်တွေဆက်ပြီးတော့အကောင့်ထဲပေါ်မှာပဲမနေ့ကတော့ paper ဖြစ်ပါတယ်နောက်ပြီးဆက်သွားမှာတော့ process တွေဆက်ပြီးတော့သွားမှာဖြစ်ပါတယ်ဗျ
ကျေးဇူးပါ ကျေးဇူးတင်ပါတယ် hello ကြားလားမသိဘူးခင်ဗျာ hello ကျွန်တော်နေရင်းကျော်ပါ RFA ရပါကျွန်တော်ဘက်ကကင်မရာမပွင့်ဘူးဖြစ်နေလို့ hello ဟုတ်ကဲ့ကျွန်တော်နေရင်းကျော်ပါ RFA ရပါဝါရှင်တန်ခေါ်နေတာပါကျွန်တော် ဟုတ်ကဲ့ပါဟုတ်ကဲ့ ကျွန်တော်ဘက်ကကင်မရာမပွင့်လို့ဗျာ sorry ဗျာเนาะကျွန်တော်ဒီဘက်မှာဟိုဖြစ်တော့လေကျွန်တော်လည်းအခုဒါ zoom meeting ကိုကျွန်တော်ကပထမဆုံးတက်တာဖြစ်နေလို့ဘာလို့ဆိုတော့ကျွန်တော်တို့ကအရင်တော့ရုံးမှာ zoom ကိုမသွင်းပါနဲ့ဆိုပြီးတရုတ်ကဖောက်တက်လို့ဆိုပြီးပြောတော့လေကျွန်တော်အဲ့ဒါမသွင်းတာဘူးညမှာကမန်းကနန်းနဲ့ link တွေပါတယ်ယူပြီးတော့ဟိုဖြစ်တော့အခုကျွန်တော်ဘက်က video camera ကိုမပွင့်ဘူးဟိုဝန်ကြီးတို့ဘက်ကမြင်ရမှာမဟုတ်ဖြစ်နေလေเนาะကျွန်တော်နေရင်းကြောပါဟုတ်ကဲ့ကျွန်တော်တို့လည်းဒီမေးခွန်းလေးတွေနည်းနည်းမေးချင်တာဒီလိုပါအခုရိုဟင်ဂျာကိစ္စနဲ့ပတ်သက်ပြီးတော့ NUG အစိုးရမူဝါဒဘာညာပေါ်လာပြီးအဲ့လားရိုဟင်ဂျာကိုလက်ခံလိုက်တယ်ရိုဟင်ဂျာဆိုတဲ့နာမည်ကိုလက်ခံလိုက်တာတွေရောဘာတွေရောလဲအခုစရှင်းသွားပြီဆိုတော့ကျွန်တော်တို့ဟိုဆက်မမေးတော့ပါဘူးတခုပဲသူတို့အခုနိုင်ငံသားအဖြစ်ပြန်ပေးမယ်ဆိုတဲ့အခါမှာဒီ82နိုင်ငံသားဥပဒေကိုဖျက်သိမ်းပြီးပြန်ပေးမှာလားဒါမှမဟုတ်လဲဒါကိုကြော်လိုက်ပြီးတော့တနည်းနည်းနဲ့ပေးမှာလားပေါ့နော်အဲ့ဒါတခုဒါလည်းသူတို့ကိုယ်တိုင်ကလည်းသိကျင်နေတာပါနောက်တစ်ခုကအခုရိုဟင်ဂျာတွေကိုလက်ခံလိုက်ပြီဆိုလို့ရှိရင် NUG အစိုးရမှာကိုယ်စားလှယ်တနေရာလောက်ပေးဖို့ဆိုတာမျိုးသူတို့ရိုဟင်ဂျာအတိုင်းဝိုင်းရလဲတောင်းဆိုနေတာတွေပြောဆိုနေတာတွေကျွန်တော်ကြားရပါတယ်အဲ့ဒီပုံမှာရောဘလို့သဘောထားရှိလဲပေါ့နော်ဒါပထမဆုံးမေးခွန်းပါခင်ဗျအဲ့မေးခွန်းလေးလဲကျွန်တော်တို့နည်းနည်းဖြေပေးပါအောင်ခင်ဗျဟုတ်ကဲ့ဆရာအောင်မျိုးမဲဖြေပေးပါအောင်ဟုတ်ကဲ့ပါဒီ1982ဥပဒေမှာအားနည်းချက်တွေအများကြီးရှိတယ်เนาะကျွန်တော်လွဲမှားနေရလဲအများကြီးရှိတယ်ဆိုတော့ကျွန်တော်ရဲ့ယူဆအနေနဲ့ကတော့ဒါကိုပြန်ဖြတ်ပြီးတော့ပုံမကောင်းမွန်တဲ့နောက်ထပ်เนาะဒီမိုကရေစီနည်းလမ်းကျပြီးတော့လူ့ခွင့်ရေးကိုလေးစားသောနိုင်ငံသားဥပဒေအသစ်နဲ့အစားထိုးဖို့အတွက်ကျွန်တော်ဖြစ်စေချင်ပါတယ်ဒါပေမဲ့ဒီလိုမျိုးကိစ္စတစ်ခုကတော့ကျွန်တော်တို့ဒီလွှတ်တော်ကနေကျွန်တော်ပြန်ပြီးတော့တင်သွင်းမှုတွေလိုအပ်ပါတယ်ကျွန်တော်တို့အစိုးရအနေနဲ့မကဘဲနဲ့ဒီဥပဒေကိုဒီ CRPH လိုမျိုးဖွဲ့တွေကနေเนาะသူတို့အတိအမှတ်ပြုပြီးတော့တင်သွင်းလာဖို့အတွက်အဲ့ဒါကြီးလုပ်ငန်းစဉ်ရတော့ဖြတ်ရမှာဖြစ်ပါတယ်ခင်ဗျနောက်တစ်ခုကတော့ကျွန်တော်တို့ဒုတိယမေးခွန်းကကျွန်တော်နည်းနည်းလေးမေ့သွားလို့ဒုတိယမေးခွန်းလေးပြန်ပြောပေးပါဟုတ်ကဲ့ဒုတိယမေးခွန်းကဒီလိုလေအခုဒီဟိုရိုဟင်ဂျာတွေကိုလက်ခံလိုက်ပြီဆိုလို့ရှိရင် NUG အစိုးရအဖွဲ့ထဲမှာရောသူတို့ကိုစားပြုတဲ့ကိုယ်စားလှယ်တယောက်ပေါ့နော်အဲ့လိုမျိုးခန့်ဖို့ရှိလားဆိုတဲ့အမျိုးတွေမင်းနေကြတာတွေကျွန်တော်တွေ့ရလို့ပါအဲ့ဒီအပေါ်မှာရောဘယ်လိုသဘောထားရှိလဲခင်ဗျဟုတ်ကဲ့ NUG ရဲ့အစိုးရအဖွဲ့ထဲမှာကျွန်တော်တို့အနေနဲ့ဒီရိုဟင်ဂျာကိုယ်စားလှယ်သို့မဟုတ်ရိုဟင်ဂျာတဦးပါဝင်လို့ရှိရင်ပို့ပြီးတော့ကွဲပြားခြားနားမှုလည်းဖြစ်မယ်ဒီအတန်အောင်လည်းတင်ဆက်နိုင်မယ်ဆိုတဲ့တောင်းဆိုချက်တွေကျွန်တော်တို့အများကြီးရရှိပါတယ်ဒီကိစ္စကိုကျွန်တော်တို့ကြေညာချက်ထမှာတော့အတိအကျမဖော်ပြထားပြီးမြဲပါဝင်လက်တွဲဖို့အတွက်ကြိုတင်ပြီးတော့ကျွန်တော်တို့ဖိတ်ခေါ်ထားရှိပါတယ်ဒါပေမဲ့ဘယ်လိုမျိုးခန္ဓာနဲ့ပါဝင်နိုင်မလဲဘယ်လိုမျိုး position နေနဲ့ပါဝင်နိုင်မလဲဆိုတော့အချက်ကိုတော့ကျွန်တော်တို့ဒါကိုတော့လောလောဆယ်မှာပြောလို့မရသေးပါဘူး။ဘာကြောင့်လဲဆိုတော့ဒါကတော့ဒီအစိုးရတစ်ခုလုံးရဲ့ဆုံးဖြတ်ချက်ဖြစ်မှာပါ။ဒါပေမဲ့ကျွန်တော်အနေနဲ့ကတော့လူခွေဝန်ကြီးဌာနရဲ့ကိုစားပြုပြောမယ်ဆိုတော့ကျွန်တော်တို့ဝန်ကြီးဌာနမှာတော့ဒီရိုဟင်ဂျာအရေးကိုပါဝင်ပြီးတော့ကျွန်တော်တို့အကြံပြုနိုင်တယ်ပို့ပြီးတော့အကောင့်ထဲပေါ်နိုင်မဲ့သူကျွန်တော်တို့ရဲ့ဒီအကြံပေးအဖွဲ့မှာပါဝင်ဖို့အတွက်တော့ကျွန်တော်တို့ကပြင်ဆင်နေပါတယ်ကျွန်တော်တို့ဒါကိုဆွေးနွေးနေတာရှိပါတယ်ခင်ဗျ။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့အဲ့တော့နောက်တစ်ခုကဒီလိုပါဟိုဒီအခုသတင်းစာရှင်းလင်းပွဲ၃မျိုးပေါ့နော်ရိုဟင်ဂျာကိစ္စရယ်ကိုဗစ်လိုင်းကိစ္စရယ်နောက်ဟို PDF ကိစ္စရယ်၃ခုဆိုတဲ့ခါကျတော့အခုရိုဟင်ဂျာကိစ္စတော့ပြီးသွားပါပြီဒါကျွန်တော်တို့သိကျင်တာပေါ့ဆက်ပြီးတော့သိကျင်တာကတော့ဥပမာကိုဗစ်နဲ့ပတ်သက်လို့ရှိရင်အခုဒီမြန်မာပြည်ထဲမှာစစ်ကောင်စီကနေပြီးတော့ကာကွယ်ဆေးတွေထိုးပေးနေတယ်ပေါ့နော်ဒါပေမဲ့ပြည်သူလူထုကဒီစစ်ကောင်စီထိုးပေးတာကိုသွားမထိုးဘူးမယုံကြည်ဘူးဆိုတာမျိုးတွေနဲ့မထိုးကြဘူးပေါ့နော်အဲ့တော့ဒါပေမဲ့အခုကိုဗစ်ကလည်းအခုထပ်ဖြစ်လာတယ်ဆိုတော့အတန်တွေလည်းထွက်လာတယ်အခုချင်းပြည်နယ်တွန်းဇန်တို့ဘာလို့မှဆိုရင်တော်တော်ဟိုစိုးစိုးဝါးတွေ့ရတယ်ကျွန်တော်ပြီးခဲ့တဲ့9ရက်အတွင်းမှာဆိုလူ9ရက်လောက်သိဆုံးသွားပြီပေါ့နော်အဲ့တော့ကိုဗစ်ကာကွယ်ဆေးကိုပြည်သူတွေအနေနဲ့သွားထိုးတင်လားမထိုးပဲဒီတိုင်းပဲနေတင်လားအဲ့ဒါရော NUG အစိုးရရဲ့သဘောထားပြည်သူတွေကိုနည်းနည်းပြောပြပါအောင်ခင်ဗျာဟုတ်ကဲ့ဆရာဇော်ဝေဆိုဒီမေးခွန်းကိုဖြေပေးလို့ရမလားခင်ဗျာဆရာဇော်ဝေဆိုဟုတ်ဟယ်လိုဆရာဇော်ဝေဆိုဆရာ mute ဖြစ်နေပါတယ်ဗျဆရာ mute ဖြစ်နေတယ်ဆရာ mute ဖြစ်နေပါတယ်ဟုတ်တော်နေမယ်ရပြီလားရပြီလားရပြီလားရပြီကြားပြီဟုတ်ကဲ့
Okay, how you know? Chào là. ကြားတယ်ဆရာကြားပါတယ် COVID ကျေးဇူးတင်ပါတယ် COVID နဲ့ပတ်သက်ရင်တော့ဒီတကယ်တော့တာဝန်ရှိတာဒီဟာကတကယ်တော့ဟိုစစ်ကောင်စီပဲခုနကလည်းကျွန်တော်တို့လည်းပြောခဲ့ပြီးပြီပေါ့နော်ခုနကကိုမိုးစောဦးပြောသွားတဲ့အထက်မှာလည်းပါတယ်တကယ်လို့ဒါကျွန်တော်တို့နိုင်ငံကအရင်တုန်းကထားတဲ့ plan အတိုင်းသာဆိုရင်ကျွန်တော်တို့တွေ 40% of population ကို coverage ရအောင်ကျွန်တော်တို့စေထိုးပြီးသားအောင်ဖြစ်နေတော့ကမ္ဘာပေါ်မှာရှေ့တောင်အာရှမှာကျွန်တော်ကြီးကျယ်ပြောနေတာမဟုတ်ဘူးကျွန်တော်တို့တွေဟာပထမဦးဆုံးစေထိုးခဲ့တဲ့နိုင်ငံတွေထဲမှာပါတယ်ဆိုတော့တကယ်တော့တော်တော်လေးဒါကျွန်တော်တို့တိုင်းပြည်ရဲ့အနေအထားဒါကြောင့်စီးပွားရေးပညာရေးတွေဆိုရင်သူများတွေမလုပ်ချင်မှာမလုပ်နိုင်ငယ်မှာလုပ်နိုင်မယ်တိုင်းပြည်တစ်ခုရဲ့အနေနဲ့ရည်မှန်းထားခဲ့တာအဲ့ဒါတွေအကုန်လုံးဒါကြောင့်ပြတ်သွားတာပဲပေါ့နော်ဒါပေမဲ့ထားလိုက်တော့အခုလေဒါပြည်သူလူထုရဲ့ကျန်းမာရေးပြည်သူလူထုရဲ့ဒီကိုဗစ်မဖြစ်ဖို့အတွက်ကကျွန်တော်တို့ကအမြဲတမ်းဥထိတ်ထားတယ်ဒါကြောင့်ကျွန်တော်တို့ရဲ့ပထမဦးဆုံးကျွန်တော်တို့ strategy ကြီးညာခဲ့တဲ့အထက်မှာဒီကိုဗစ်ကိစ္စပါတယ်ဒါကြောင့်လဲကိုဗစ်ကာကွယ်ဆေးထိုးနိုင်တဲ့နီလန်တွေကိုကျွန်တော်တို့ option တွေကိုကျွန်တော်တို့တင်ပြခဲ့တယ်နီလန်နေထိုးတဲ့နီလန်တွေကိုတင်ပြခဲ့တကယ်တော့အခုစစ်ကောင်စီထိုးနေတဲ့နီလန်ဟာပြည်သူလူထုကိုကာကွယ်ပေးနိုင်တဲ့ကျွန်တော်တို့ရဲ့ရခင်နှုံးကတင်ပြထားတဲ့ vaccine roll out plan ကာကွယ်ဆေးထိုးမဲ့စနစ်နဲ့လုံးဝကိုက်ညီခြင်းမရှိဘူးသူတို့ထိုးနေတာလာတဲ့လူကိုထိုးမယ်ဆိုတဲ့ပုံစံမျိုးထိုးနေတာဖြစ်တဲ့အတွက်အဲ့ဒီလိုထိုးယုံနဲ့ဒါတစ်ကမ္ဘာလုံးသိပါတယ်ကမ္ဘာလုံးမှာနိုင်ငံတိုင်းဟာ vaccine ကို plan နဲ့ထိုးရတာဖြစ်ပါတယ်ဒါမှသာလျင်ကာကွယ်တဲ့ဟာကာကွယ်မှု immunity ဆိုတာရမှာဖြစ်ပါတယ်ဒါကြောင့်အဲ့ဒီလိုမျိုးထိုးနေလို့ immunity မရပါဘူးပြည်သူလူထုကလည်းပဲအခုကျွန်တော်တို့တရားကိုထိုးနိုင်တဲ့နီလန်းတွေကိုကျွန်တော်တို့အခုဆိုရင်သက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ဆွေးနွေးပြီးကျွန်တော်တို့ထိုးဖို့လည်းစီစဉ်လျက်ရှိပါတယ်ဒါကိုလည်းကျွန်တော်တို့အကောင့်ထဲဆက်လက်အကောင့်ထဲပေါ်သွားမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ပြည်သူလူထုကလည်းအခုအဲ့ဒါသိကျင်နေလို့ပေါ့နော်အဲ့နောက်ဆုံးမေးခွန်းကတော့အခုဟို PDF ကာကွယ်ရေးအဖွဲ့တွေနဲ့ပတ်သက်လို့ပါဟိုပြီးခဲ့တဲ့ရက်ကလည်းကျွန်တော်တို့ဒီကလေးတို့ဘာလို့မှာ PDF အဖွဲ့တွေနဲ့စစ်ကောင်စီတပ်ဖွဲ့တွေနဲ့တိုက်ပွဲတွေဖြစ်ပါတယ်ဖြစ်တော့ကျွန်တော်တို့နဲ့ဆက်သွယ်ပြီးတော့ interview တွေပါလို့မေးကြည့်ပါတယ်မေးကြည့်ရင်းနဲ့ NUG အစိုးရနေပြီးတော့ဟလာ PDF ဖွဲ့ပြီးတော့ဟိုသူတို့လည်း local PDF တွေနဲ့ဟလာ data ဆိုင်ရာ PDF တွေနဲ့ချိတ်ဆက်ပြီးတော့ဆောင်ရွက်သွားမယ်ကြီးညာထားတယ်အဲ့ဒါခင်ဗျားတို့တွေဟလာအဆက်အသွယ်ရသလားဆိုတော့သူတို့အဆက်အသွယ်ရပါတယ်တဲ့စကားပြောပြပါတယ်တဲ့ဒါဆိုလို့ရှိရင်ခင်ဗျားတို့အကူအညီကိစ္စရောရကြလားဆိုတော့သူတို့အကူအညီကတော့မရကြသေးပါဘူးတဲ့သူတို့ကသူတို့ပဲဖြည့်ရှင်းနေပါတယ်တဲ့ဆိုတော့အဲ့လိုအဖွဲ့တွေအတွက်ကော NUG အနေနဲ့ဘယ်လိုသတင်းစကားမျိုးပေးခြင်းပါလဲခင်ဗျာသူတို့ဟုတ်ကဲ့ပါရှင်ဟိုကျေးဇူးတင်ပါတယ်အဓိကကတော့လေကျမတို့လေအခုဟိုစစ်ကောင်စီတပ်တွေကိုကျမတို့တွေနှိမ်နင်းနေကြတယ်ပေါ့လေအကြမ်းဖက်အုပ်စုဆဲအုပ်စုကိုနှိမ်နင်းနေကြတယ်ဒီလိုနှိမ်နင်းကြတဲ့အနေအထားတွေမှာဒီ NUG ကနေကာကွယ်ရေးဝန်ကြီးဌာနနောက်တစ်ခါ PDF နောက်တစ်ခါဒီ PDF နဲ့ local ပေါ့လေဒီ local မှာရှိရရကာကွယ်ရေးအဖွဲ့တွေအားလုံးအတူတကွပေါင်းဆက်ပြီးတော့ဒါဒီကျမတို့ဘုံရန်သူကိုတိုက်နေကြတဲ့အနေအထားဖြစ်ပါတယ်အဲ့ဒီအနေအထားထဲမှာခုနတော့ငါလို့ဒီကုညီထောက်ပံ့မှုဆိုတဲ့အနေအထားကပုံစံမျိုးစုံနဲ့ရှိနိုင်ပါတယ်ပြည်သူလူထုစီကနေ NUG ရဲ့ဒီကာကွယ်ဝန်ကြီးဌာနကိုလှူဒန်းပြီးတော့ကာကွယ်ရေးဝန်ကြီးဌာနကနေတဆင့်ပြန်လည်ပြီးတော့ပံ့ပိုးတဲ့အခမ်းခဏပုံစံလေတမျိုးရှိနေနိုင်တယ်လို့ပြည်သူလူထုကနေလေဓာတ်ရိုက်ပံ့ပိုးပြီးတော့ဒါဒီဆောင်ရွက်တဲ့အပိုင်းခဏမျိုးတွေဆိုတဲ့အနေအထားလေးရှိပါတယ်အဓိကကတော့ဒီပံ့ပိုးကူညီမှုဆိုတဲ့အပိုင်းခဏတစ်ခုတည် NUG တစ်ခုတည်းရဲ့ဒါဒီအခမ်းကဏ္ဍတွေတော့မဟုတ်ပါဘူးအားလုံးအတူတကွပေါ့လေကျမတို့ဒီစစ်ကောင်စီတပ်တွေကိုဝိုင်းဝန်းချေမုန်းပြီးတော့ကျမတို့တွေလှုပ်ဆောင်ရမယ်အနေအထားပုံစံလေးဖြစ်ပါတယ်အဲ့တော့ကျမတို့တွေဒါပေါ့လေဒီကာကွယ်ရေးဝန်ကြီးဌာနအနေနဲ့တော့ PDF အတွက်ဆိုပြီးတဲ့အခါကြတော့လှူဒန်းလာတဲ့ပြည်သူလူထုရဲ့နဲ့နိုင်ငံတကာမှာရှိနေကြတဲ့ပြည်ပရောက်မြန်မာများတွေရဲ့လှူဒန်းမှုတွေကိုစနစ်တကျလက်ခံပြီးတော့လိုအပ်တဲ့
နေရာမှာပြန်လည်ပြီးတော့ဒါဒီကြည်စံတို့ရှိခါတို့နဲ့ပတ်သက်တဲ့လိုအပ်တဲ့အပိုင်းနောက် humanitarian နဲ့ပတ်သက်တဲ့အပိုင်းကဏ္ဍတွေဒီအပိုင်းတွေအတွက်တွေကိုတော့ရရှိမှုပေါ်အခြေတည်ပြီးတော့ပြန်လည်ပြီးတော့ကျမတို့ခွဲဝေပံ့ပိုးတဲ့ပုံသဏ္ဍာန်မျိုးတွေတော့ပြန်ပြီးတော့ရှိနေတယ်ဆိုတဲ့အနေအထားပါအဲ့တော့ဓာတ်ရိုက်ပံ့ပိုးမှုတွေရှိတယ်ကာကွယ်ရေးဝန်ကြီးဌာနကနေတဆင့်ပြန်ပြီးတော့ပံ့ပိုးမှုတွေရှိတယ်ပံ့ပိုးမှုတွေကိုကာကွယ်ရေးဝန်ကြီးဌာနတစ်ခုတည်းကနေပဲလှုပ်ဆောင်နေခြင်းပုံသဏ္ဍာန်တော့မဟုတ်ပါဘူးကျမတို့တွေအားလုံး Hello connection ကြောက်ပဲဟုတ်ရ Hello အခုကျွန်တော်လေဟိုဒီ internet ဟုတ်ကဲ့ international media တွေကိုနည်းနည်းအလှည့်ပေးချင်ပါတယ်ခင်ဗျာဘာလို့ဆိုတော့တို့လည်းဒီမှာရှိနေတဲ့ခါကျတော့တို့မေကွန်လည်းပေးချင်ပါပါเนาะ So I would like to give floors to international media so I would like to request the international media if you have any questions you can ask now Dr. Sasa or I will be able to answer your questions အဲ့တော့ကျွန်တော်တို့က VOA ဆိုတော့ကိုမိုးစောရေ international media ထဲမှာပြေးလိုက်မယ်နော် ဟုတ်ကဲ့ကျွန်တော်ခဏလေးစောင့်မလို့ရမလားဘာလို့ဆိုတော့လေကျွန်တော်ဒီ Okay ဒီ English speaking international media တွေကိုအလှည့်ပေးချင်တယ် So I would like to invite international media to ask questions if you have any. Yes. Hi, Sayama. My name is Waikit and I'm from CNA. I have a few questions on People's Defense Force. I'm afraid I couldn't follow the Burmese language press con earlier. I have a few questions on PDF. One is, does the NUG recognize the legitimacy of civilian defense groups that appear across the country that say that they are aligned to NUG and will protect the civilians, but they're not part of PDF. So my first question is, does NUG recognize these civilian groups? That's one. And two, does NUG plan to further engage with these groups? And three, if the PDF inspires more local groups to take up arms and fight the Tatmadaw, is there a way that the NUG plans to engage them so that everyone is on the same page? And my last question is, do you think Daw Aung San Suu Kyi's vision is similar to NUG, particularly in terms of forming PDF to get people to resist the Tatmadaw and also in abolishing perhaps also the 1982 citizenship law and also welcoming the Rohingyas back? Thank you. Dr. Sasa, could you please answer the questions? Sasa. Yes, thank you, no one kid. Just now, the Deputy Minister of Defense have answered most of your question. Unfortunately, it's in Burmese, and I mean, so I would try my best to answer you. As you know, this PDF or all these ethnic arms organizations and all this CDF, name it everything. This is the result of military junta reign on terror. So what I can answer you in a very direct way is, yes, there'll be so many more forces will appear in these coming months, and even if there's a year Myanmar is still there in the power, I can tell you 54 million people of Myanmar will be in that side, and he and his group that side. So again, that is the result of this military illegal staging of the coup. Yeah. So in the way this military junta are discharging all the battlefield weapons across the country, to the villages, to the private homes, to the town, the cities, everywhere. So these will be, in a way, I can tell you, is that it's no way that we will be, able to control. It will be, in a way, it will be many way out of control. Yeah, let us be realistic and honest. That's why we are saying is that to international community is help us to stop this coup, help us to end
this coup. We need stability in Myanmar. Yeah, the chaos in Myanmar is bad for China, bad for Thailand, bad for ASEAN. In the other hand, we all will get the benefit from stability in Myanmar. So stability in Myanmar can only happen when we end this nightmare. Yeah, without adding this nightmare of military junta, I can tell you there will be an uncountable number of uncountable number of groups will appear, because it's impossible. It's impossible to live under these people anymore, because the people of Myanmar have said enough is enough. That's clear. We don't like to live in military junta's hand anymore. In the question of Rohingya brothers and sisters, we are very proud that we have announced our clear position on repatriations of our Rohingya brothers and sisters. I can tell you that our leader, Aung San Suu Kyi, she is the leader, yeah? She's the leader, she's elected leader, and she is the one who will be most happier person in Myanmar if there's a peace in Myanmar. If there's a peace with our Rohingya brothers and sisters in a kind state. People and all the people in Myanmar, regardless of race, regardless of ethnicities, culture, or gender, live in peace, freedom from violence, freedom from conflicts, freedom from injustice. So that's all she wants to see in her life, okay? Let us not mistake. So she will be very happy that Myanmar get a peace. That's why it's a very, very important for us to work in that direction. So these policies, position that we have put together yesterday is a roadmap for us to go to that peace. Is the process that will allow us to achieve that peace. Yeah, I can tell you that there's a lot of things to do. It's just the beginning. It's the beginning. Thank you, Sir. So, go me lo ya ba bi kya. Ha. ကျေးဇူးပါအဲ့ဒီတော့ကျွန်တော်အဓိကတော့ဒီကာကွယ်ရေးနဲ့ပတ်သက်တာကိုမေးချင်တာပါဒုဝန်ကြီးဦးမစောခင်ဗျာအခုဒီကာကွယ်ရေးနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီမဟာဗျူဟာသဘောမျိုးရှင်းရှင်းလင်းလင်းဖြစ်အောင်ပေါ့နော်ထုတ်ပြန်မဲ့အနေအထားမျိုးရှိလားပေါ့ဘာလို့လဲဆိုတော့အခုလောလောဆယ်မှာဒီခုခံစစ်တွေကနေပြီးတော့ဒီပြန်လဲဟိုတိုက်ခိုက်တဲ့အနေအထားမျိုးရှိလာတဲ့အခါမှာဒီအရက်သားတွေပေါ်မှာထိခိုက်နိုင်တာမျိုးရှင်းရှင်းလင်းလင်းဖြစ်အောင်ခုနကတော့အကြမ်းမြင်တော့ဒီကြောင်းနေဈေးတွေကိုပြစ်မှတ်မထားဘူးလို့ပြောခဲ့တယ်ပေါ့နော်ဒါပေမဲ့ဒီအုပ်ချုပ်ရေးမှုတွေတို့နောက်ဒီချက်ကဖွံ့ဖြိုးရေးပါတီကတချို့တို့နောက်ဒီလုံခြုံရေးတပ်ဖွဲ့တွေတချို့လည်းပါတာပေါ့နော်အခုထိခိုက်လာတဲ့အနေအထားမျိုးတွေနဲ့ပတ်သက်လို့လည်းဟိုခြုံငုံမိအောင်ပေါ့နော်အဲ့ဒီအပိုင်းလေးကိုတိတိကျကျလေးကိုရှင်းပြပေးလို့ရမလားလို့ပါဟုတ်ကဲ့ကာကွယ်ရေးဝန်ကြီးဌာနကမခင်မမျိုးဒေါက်တာမျိုးရှိသေးလားမသိဆက်ပါကဲရှိပါတယ်ရှင် ဟုတ်ကဲ့ဒီပြလို့ရမလားမသိဘူးဟုတ်ကဲ့ပါဟုတ်ကဲ့ကျမတို့လေဒီကာကွယ်ရေးနဲ့ပတ်သက်ပြီးတော့ကျမတို့ဟိုကာကွယ်ရေးနဲ့ပတ်သက်ပြီးတော့ defense white paper မကြခင်မှာထုတ်ပြန်ကြေညာဖို့ရှိပါတယ်နောက်ပြီးတော့ military strategy နဲ့ပတ်သက်ပြီးတော့လည်းကျမတို့ထုတ်ပြန်ကြေညာဖို့ရှိပါတယ်ဒါကတော့ဒီ
ပထမမိကွန်းနဲ့ဆက်ဆက်လို့အပိုင်းမှာနောက်တစ်ချက်ကကျတော့ဒုတိယမိကွန်းနဲ့ဆက်ဆက်တဲ့အပိုင်းခဏကတော့ကျမတို့ code of content နဲ့တွားပြီးတဲ့ခါကျတော့ဆက်ဆက်နေပါတယ်ကျမတို့ဒီမကြာခင်ကပဲကျမတို့ထုတ်ပြန်ကြေညာထားတဲ့ code of content ရှိပါတယ်အဲ့တော့ဒီပြည်သူ့ကာကွယ်ရေးတပ်မတော်ရဲ့ code of content ထဲမှာစစ်တီတော်ကျင့်ဝတ်တွေကိုကျမတို့တခါတည်းဖော်ပြထားပါတယ်စစ်ရေးရည်မှန်းချက်များဖြင့်ဒါတိုက်ပွဲဖော်ဆောင်ရမယ်စစ်စင်ရေးဆောင်ရွက်ရမှာလိုအပ်တဲ့အင်အားကိုအသုံးပြုပြီးထိခိုက်ပျက်စီးမှုအနည်းဆုံးဖြစ်စေရန်ဆောင်ရွက်ရမယ်ဆိုတဲ့အပိုင်းတွေပါပါတယ်နောက်တစ်ခါဒီအရက်သားပြည်သူများနဲ့ပတ်သက်ပြီးတော့လေအရက်သားပြည်သူများအားကာကွယ်ဆောင်ရှောက်ရမည်အရက်သားပြည်သူပိုင်းဥစ္စာပစ္စည်းများကိုထိပါခြင်းမပြုရဆိုတဲ့အနေအထားတွေပါပါတယ်လက်နက်ကင်ပဋိပက္ခဆိုင်ရာဥပဒေသားများကိုဖောက်ဖျက်ကျူးလွန်ခြင်းမပြုရဘူးဆိုတဲ့အနေအထားတွေကိုလည်းကျမတို့ဖော်ပြထားပါတယ်အဲ့တော့ကျမတို့ပြည်သူ့ကာကွယ်ရေးတပ်မတော် PDF ကိုဖွဲ့စည်းထားခြင်းသည်ကျမတို့စစ်ဥပဒေသားများကိုလိုက်နာပြီးတော့ကျမတို့ဒါဒီဖွဲ့စည်းထားခြင်းဖြစ်ပါတယ်ဒီနေရာမှာ Geneva Convention International Humanitarian Law of Unconflict အားလုံးကိုဆိုလို့ရှိရင်ကျမတို့ဒါဒီလိုက်နာကျင့်သုံးပြီးတော့ကျမတို့ဖွဲ့စည်းထားခြင်းဖြစ်တဲ့ဆိုတဲ့အနေအထားကိုဒါဒီကျမတို့လေးနဲ့ပြောကြားလိုပါတယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ဒီနေ့မှာနောက်တစ်ခုမေးလို့ရမလားမေးခွန်းနှစ်ခုဆိုတော့လေဟုတ်ကဲ့မေးပါခင်ဗျမေးပါဟုတ်ကဲ့အဲ့တော့နောက်တစ်ခုကဒီမကြာသေးခင်ကတစ်ဖက်ကဒီစစ်ကောင်စီခေါင်းဆောင်ကပြည်တွင်းစစ်ဖြစ်မလာနိုင်ဘူးပေါ့နော်ပြည်တွင်းစစ်ကအင်အားနည်းသွားပြီးတော်တော်များများထိမ့်သိမ်းထားနိုင်ပြီလို့ပြောသွားပါတယ်ဒါပေမဲ့လက်ရှိမှာကတော့ဒီနိုင်ငံထဲမှာပေါ့နော်တိုက်ပွဲတွေမျိုးစုံနဲ့ဇက်တွေမှာရောမြို့ရဲတွေမှာရောဖြစ်နေတဲ့အနေအထားမှာအဲ့ဒီပေါ်ဘယ်လိုတုံ့ပြန်ပြီးတော့ပြန်ဖြေချပေးလို့ပါလဲအဓိကဘယ်လိုရည်ရွယ်ချက်နဲ့အခုလိုမျိုးဒီလှုပ်ဆောင်မှုတွေရှိနေလဲပေါ့နော်ဟုတ်ကဲ့ပါရှင်ပြည်တွင်းစစ်နဲ့ပတ်သက်လို့အပိုင်းကဏ္ဍကတော့ပြည်တွင်းစစ်ဖြစ်ပွားအောင်လှုပ်ဆောင်တဲ့သူတွေကစစ်ကောင်စီတပ်သားဖြစ်ပါတယ်တကယ်လို့ဆရာနာသိမ်းမှုတာဖြစ်ပွားခဲ့ခြင်းမရှိဘူးဆိုလို့ရှိရင်ကျမတို့ဒါဒီဒေါ်ဆန်းစုကြည်ရဲ့ဥဆောင်မှုတွေနဲ့နောက်ပြီးတော့ကျမတို့တိုင်းသားပေါင်းစုံခေါင်းဆောင်များတွေရဲ့လူမျိုးပေါင်းစုံခေါင်းဆောင်များတွေရဲ့ဥဆောင်မှုတွေနဲ့ကျမတို့မြန်မာနိုင်ငံနဲ့ကိုက်ညီသောငြိမ်းချမ်းရေးဖြစ်စဉ်ကြီးတွေကိုကျမတို့ဆက်လက်ပြီးတော့ပုံသဏ္ဍာန်စုံနဲ့အကောင့်ထဲပေါ်ဆောင်ရွက်နိုင်ခဲ့မှာဖြစ်ပါတယ်စစ်အာဏာသိမ်းအဖွဲ့ကနေစစ်ကောင်စီအဖွဲ့ကနေစစ်အာဏာသိမ်းလိုက်လို့သာပြည်တွင်းမှာအခုလိုမျိုးဒါဒီစစ်ရေးအရာထိခိုက်မှုတွေစစ်ရေးအရာထိတွေ့မှုတွေဖြစ်ပွားနေတာဖြစ်ပါတယ်အဲ့တော့မြန်မာနိုင်ငံမှာပြည်တွင်းစစ်မဖြစ်ပွားနိုင်တော့ဘူးဆိုတဲ့အနေထားဆိုလို့ရှိရင်တော့ကျမတို့ဒီလိုပုံသဏ္ဍာန်မျိုးနဲ့ပြောကြားနိုင်ခဲ့တယ်ဆိုတော့ပြောကြားလာခဲ့တယ်ဆိုတဲ့အနေထားကိုတုံ့ပြန်ခြင်းတဲ့အနေထားကတော့မြန်မာနိုင်ငံမှာရှိနေတဲ့အကြမ်းဖက်စစ်အုပ်စုမှာပါဝင်ချသူများတွေအားလုံးအနေနဲ့ကျမတို့တရားဝင်ပြည်သူအစိုးရနဲ့ပူးပေါင်းပြီးတော့ဒီစစ်ကောင်စီရဲ့အာဏာသိမ်းမှုကိုရပ်ဆိုင်းလိုက်တာနဲ့မြန်မာနိုင်ငံရဲ့ပြည်တွင်းစစ်ဖြစ်ပွားလာနိုင်သောအခြေအနေစစ်ရေးနဲ့ပတ်သက်ပြီးတော့ထိတွေ့လာနိုင်သောအခြေအနေဒါတွေအားလုံးဟာရပ်ဆိုင်းသွားမှာဖြစ်ပါတယ်မြန်မာနိုင်ငံပြည်တွင်းစစ်ဖြစ်ခဲ့တဲ့နှစ်90ကျော်တမိုင်းတစ်လျှောက်လုံးဟာဆိုလို့ရှိရင်ဒါဒီမြန်မာနိုင်ငံထဲမှာရှိခဲ့တဲ့စစ်တပ်အမိခံလူအုပ်စုတစုရဲ့ဒါပြည်သူလူထုHello I think ဒါမြန်မာနိုင်ငံမှာပြည်တွင်းစစ်ဖြစ်နေခဲ့တာဖြစ်ပါတယ်အဲ့တော့ structural violence တွေတိတ်ပြီးတော့များနေခဲ့ပါတယ် political violence တွေတိတ်ပြီးတော့များနေခဲ့ပါတယ်ဒီလိုများခြင်းရဲ့ source ဟာဆိုလို့ရှိရင်ကျမတို့မြန်မာနိုင်ငံမှာပေါ်ပေါက်ခဲ့တဲ့စစ်တပ်ကသာလျှင်ပြည်တွင်းစစ်ရဲ့တရားခံဖြစ်ပါတယ်အဲ့တော့မြန်မာနိုင်ငံထဲမှာစစ်ကောင်စီရဲ့စစ်တပ်မရှိတော့ဘူးဆိုရင်မြန်မာနိုင်ငံရဲ့ပြည်တွင်းစစ်လည်းရှိတော့မှာမဟုတ်ဘူးဆိုတာကိုအလေးနဲ့ဒါဒီကျွန်မဖြေကြားပြီးတော့တုံ့ပြန်လိုပါတယ်ကျေးဇူးတင်ပါတယ်ရှင် Okay ကျေးဇူးပါဆရာမ I wanted to give floors to Emmanuel Giordano then I will give floors to Yushim Lee so Emmanuel Giordano could you please ask the questions Okay, yes, hello, can you hear me? Yes, I can hear you. Okay, my name is Yushim Lee from Korea, and I am working at KBS 시사직격. This is kind of a program about current affairs show.
a current affair, and we are covering about Myanmar from this March, and we are really paying attention what's happening there because we want to let people what happened in Myanmar exactly because we have same experience before. So I want to ask Dr. Chasa that we heard that NUG tried to make a PDF and also try to integrate all races in Myanmar. So I just want to know which steps are you in? I mean, integration of all races in Myanmar, and also what is your plan about PDF and also integration of all races in Myanmar? May I put my question too? Oh, no. I want to, okay. Yes, thank you. Okay, thank you for your question, Yoshin Lee from KPS. Look, we have made it very clear, the people of Myanmar has made it clear in 3 roadmaps. The first is eradication of military dictatorships. So if you call PDF and all these ethnic arms organizations and CDF and Federal Army, which is coming, it is the need to replace, reform, and build proper country armed forces that protect the people. So eradication of military dictatorship is the common goal, common aims of 54 million people of Myanmar. On another hand, it's like cancer. It's like cancer. Military dictatorship is like cancer, okay? That destroys the people of Myanmar. So that is number one. We have to eradicate this military dictatorship by any means. If we cannot eradicate, it will kill all of us. That's the point. Second, we have to make sure that we will build Federal Democratic Union of Myanmar for all the people of Myanmar, regardless of race, regardless of culture, regardless of color, gender, and religious and ethnicity backgrounds. That's why now we are embracing everyone, including our Rohingya brothers and sisters. Yeah. This is the first time in history, so that is very important. And the third is for us to have Constitution of Myanmar replacing 2008 Constitution created by military generals for military generals, or this 1982 citizenship law replacing, repealing, amending, and come up with permanent Constitution of Myanmar based on federal democratic principles. The Constitution that belongs to the people, for the people of Myanmar, and by the people of Myanmar. That is very clear. Under that, there will be power sharing, there will be resource sharing. That Constitution will promise to protect, promote, respect the rights of all people in Myanmar. So that 3 roadmap is very clear and very loud. No mistake. We will not surrender. We will not give up. We will not stop. We will not rest until we achieve those 3 clear goals we have. Okay, so one more question. I want to know that how long it took, I just wonder why it took so long to make a PDF, because the coup happened in February, but the PDF is created just last month. So I just wonder how it took so long to make a PDF till now. It's very clear. Number one, political problem has to be solved by political means. Oh, okay. But PDF is a part of the pressure
a part of eradication of military dictatorships. So that means that is the process. So everything is in the process. So everything is in a strategy. So the more we get international recognition, international support, is that, you know, the closer that we defeat this military dictatorship once for all. I can tell you, there will be many, many change coming in these coming days and coming weeks and coming months, because as long as these military dictatorships are in power, there will be, maybe you will see so many, as we say, these are the people who are responsible for making all this violence. Every day they are doing is systematic and widespread violence against 54 million people of Myanmar. So everything is in the process and everything is in the front lines. Oh, I'm so sorry. I'm so sorry. I mean, not PDF, I mean federal military. So I just wonder why it took so long to make federal military, not PDF. Can you explain this one more time, please? Oh, this is my last question. Yeah, so we like it or not, we have to replace a reform military institution known as Tamador. As long as there's Tamador, no future of Myanmar. No Myanmar will be free. There's no freedom. There's no peace. So that means that everything is in the place to replace and reform this military institution known as Tamador, which become now terrorist organizations. So everything is in a strategy, is on a process. Thank you. Oh, okay, thank you. Thank you, Shasa. Now I would like to give a chance to Emmanuel for question. Emmanuel, please, could you please ask? Emmanuel, you are muted. You are muted. Sorry. A simple question to Mr. Sasa. What's happened with the appointment of Dr. Maung Zarni that you made as advisor 24 April? Is in charge or not? Thank you very much. There has been some of the process and the protocol and the procedures that needs to be done. And there has to be some of, as NUG was born a few months ago. So there's a lot of procedure that has to be followed. So I only can comment in that level. And then I'm sorry that I cannot give more comment on that. But as I said, the procedures has to be followed, and it's all in procedures. Okay, so we hope to see Mr. Zarni as advisor, because we were. I'm not saying that is to be confirmed by the Prime Minister, and that's to be confirmed by now with all the cabinet team together. So we have to make the decision together. Yeah. So I cannot tell about the future more than that on that front. Thank you. Thank you.